15 minutes ဆိုတော့အခုမှ9နာရီနဲ့45လောက်ရှိတယ်ဟုတ်ကဲ့ကြားတယ်ဆိုရင်ကဲမိတ်ဆွေတို့ကိုကျွန်တော်ဒီစစ်မှုထမ်းဥပဒေနဲ့မိတ်ဆွေတို့အခုကြုံတွေ့နေရတဲ့ပြဿနာတွေပေါ့လေဒီနေ့ထမ်းနိုင်ငံတွေကိုပြေးဝင်တဲ့လူတွေလည်းမနေဘူးအာအိန္ဒိယဘက်ကိုလည်းဝင်ကြတယ်ထိုင်းကိုလည်းဝင်တယ်အာအောက်လန်းကဝင်နေကြတယ်ပေါ့အိန္ဒိယဘက်လည်းအောက်လန်းကများတယ်အပေါ်လန်းကတော့တော်တော်ရှားတယ်မရှိသလောက်ပဲပြီးတော့အာထိုင်းကတော့အောက်လန်းကဝင်ကြတာတော်တော်များတယ်အဲမလေးရှားကိုလည်းအောက်လန်းကနေသွားနေကြတာရှိတယ်အဲအဖမ်းခံနေရတာလည်းရှိတယ်အဲ့ဒါတွေကျွန်တော်တွေ့လာတော့အလုံးစင်းစားရမယ့်အခြေအနေတခုရောက်လာတယ်ပေါ့လေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BB Reaction Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ Channel ကနေဒီခုသတင်းထူးသတင်းသစ်တွေကိုနေ့စဉ်ရက်တိုင်းမှာတင်ပေးနေတာဖြစ်လို့ပေါ့နော်ကျွန်တော်ရဲ့ Channel ကိုလာရောက်ကြည့်ရှုနိုင်ပါတယ်လို့ဖိတ်ခေါ်လိုက်ပါတယ်နော်ဟုတ်ကဲ့ကျွန်တော်ဗီဒီယိုဆက်ပြီးတော့ကြည့်လိုက်အောင်နော်ဒါဆိုအခုတိုင်းသူပြည်သားအားတွေဖြစ်နေတဲ့ပြဿနာတွေပေါ့အခြေအနေတွေကိုကျွန်တော်တို့အတိအချစဉ်းစားပြောကြရအောင်မယ့်အခြေအနေရောက်နေအခုကဗမာပြည်မှာစစ်မှုထမ်းဥပဒေဆိုတော့ပြဋ္ဌာန်းလိုက်ရတဲ့အကြောင်းရင်းကတော့ပွင့်ပွင့်လင်းလင်းပြောရရင်ဒီမြောက်ပိုင်းဒေသမှာအဆုံးရှုံးတွေတိတ်ကြီးလာတယ်။အာတမရော်စခန်းတွေအာတမရော်သားတွေသူတို့ဘက်ကပေါ့ဟောဒီဘက်ကအခေါ်ဆိုရင်တော့စက္ကစပေါ့အဲအဲစက္ကအလိုလဲခေါ်ကြတာပေါ့လေအဲကျွန်တော်တို့ကတော့အဲပြောချင်တာကဒီလိုဟိုတိုက်ပွဲတွေရှုံတိုင်းအခြားနည်းနဲ့အဖြေမရှာတော့ဘဲနဲ့အာလူလူချင်းပြန်တတ်ဖို့လူလူချင်းအာပြီးတဲ့အခါကျတော့ပြန်ချဖို့လူပြန်စုတဲ့သဘောမျိုးလို့ကျွန်တော်တွေ့ရတယ်တကယ်တော့ဒီစစ်ထဲမဝင်မနေရဥပဒေကဘာမှတနိုင်ငံထဲမှာအာရှိတာလည်းမဟုတ်ပါနိုင်ငံတိုင်းမှာရှိပါတယ်တော်တော်များများမှာရှိဒါနဲ့ by force နဲ့ဝင်ရမယ့်အခြေအနေဒါမှမဟုတ်ရင်လည်းမဖြစ်မနေဝင်ရမယ့်အခြေအနေဒါမှမဟုတ်ရင်လည်းအဲတိုင်းပြည်ကာကွယ်ရေးအတွက်တစုံတရာဒီစစ်ဘက်ရေးရာအခြေအနေစစ်ပညာတွေကိုတိဖို့ဟိုမှာဝင်နေရတဲ့အခြေအနေဒါမျိုးလည်းရှိတယ်။အိန္ဒိယမှာလည်းရှိတယ်တရုတ်မှာလည်းရှိတယ်အာအိမ်ဘေးချင်းနိုင်ငံတွေပေါ့လေအာထိုင်းမှာလည်းရှိတယ်အဲဘယ်လိုပဲပြောပြောပေါ့လေအာသူတို့စစ်မှုတန်းခေါ်တာအိန္ဒိယမှာအဲ့လို by force နဲ့ပေါ့လေဟိုတရုတ်မှာလည်းအဲ့လို by force နဲ့ဒီလိုနိုင်ငံကြီးတွေပေါ့နော်အဲအဲ့လိုလည်းမလုပ်ဘူးအမေရိကန်နိုင်ငံမှာလည်းမလုပ်အဲပြဿနာအဲဘယ်မှာလုပ်နေလဲလို့သွားကြည့်တော့အဲ့လိုစစ်ဖြစ်လို့ကိုမနိုင်တော့လို့ဟိုပြန်ချဖို့နှက်ဖို့ပေါ့လေအချားနီးလန်းနဲ့အဖြေမရှာဘဲနဲ့လူလူချင်းပြန်တတ်ဖို့လူပြန်ရှာတဲ့အဲလူလူချင်းပြန်ချဖို့လူပြန်စုတဲ့နိုင်ငံတွေမှာအာတွက်တွေ့ရဆိုတော့ဒီစစ်မှုထမ်းဥပဒေဟာအခုမှစခဲ့တာမဟုတ်ဘူး။ဟို BC 1950ပေါ့လေ။ဟိုဘာဘီလိုနီးယားမှာဘာဘီလုန်ဖြစ်တည်တဲ့အောက်ရှိ။နောက်ဆုံးစစ်မှုထမ်းဥပဒေကိုဒါမဖြစ်မနေစစ်မှုထမ်းရမယ်ဆိုတဲ့ဥပဒေက1990ပြင်သစ်တော်လှန်ရေးမှာနော်ပေါ်ပေါက်လာတာပေါ့။အဲ့ပြင်သစ်တော်လှန်ရေးကြီးကနေပြီးတော့ဟာစစ်သားတွေကိုဒီလိုတိုင်းလူပြည်သားတွေကိုတွင်းလို့ရတယ်ခေါ်လာလို့ရတယ်လုတ်ခိုင်းလို့ရတယ်ဆိုတော့အမြင်ယူဆတွေပေါ်ပေါက်လာတာပေါ့လေကဲဒါဆိုရင်ကျွန်တော်တို့ကတော့ပြောတူတူတွတ်တွတ်ပဲပြောမှာပါစစ်မှုထမ်းဥပဒေကိုကျွန်တော်ပြောချင်တာတိုင်းပြည်တစ်ခုအခြေအနေတစ်ခုအန်ဒီရဲ့ကြာရောက်လာတယ်ဆိုရင်စစ်ဘက်ရေးရစစ်ပညာတိထားဖို့အတွက်ဟိုလူတွေကိုခေါ်ပြီးတော့အရောက်သူရက်သားတွေကိုခေါ်ပြီးတော့စစ်ပညာသင်ပေးတာအဲစစ်တပ်နဲ့တွဲလုပ်တဲ့ပုံစံမျိုးကတော့ကြာလက်ရှိတိုင်းသားလက်နက်ကိုင်တွေမှာကိုရှိဘုံမှာတော့ပေါ်တာဆွဲတယ်စစ်တပ်ထဲကိုဆွဲသွင်းတယ်အတူတူပဲနှစ်ဖက်စလုံးလုံးနေတဲ့ပုံစံအရန်တူတယ်ဆိုတော့ဗမာနိုင်ငံမှာကြာတော့အခုဘယ်လိုဖြစ်လာလဲဆိုတော့ရှုံးလာတဲ့အတွက်ဒါကိုလူလူချင်းပြန်တတ်ခိုင်းတဲ့သဘောနဲ့စစ်မှုထမ်းဥပဒေကိုခေါ်တယ်โอเคအခုလူငယ်တွေလည်းကြောက်လို့ထွက်ပြေးကြတယ်တချို့ကပြေးတာပြေးနေတာအဲ့စမှုထမ်းဥပဒေကြီးကိုလည်းအသေးချဟိုမသိဘူးအဲ့ online ပေါ်မှာထွက်လာတဲ့ဆိုင်ရဆာတန်းနေပြီးတော့အဲ့အုတ်ကြီးတွေပေါ့အဲ့အဲ့အုတ်ကြီးတွေရဲ့လုံကုန်ကိုင်ပုံကိုစစ်တပ်ထဲမှာစစ်မှုထမ်းနေစေ
ชื่อแกไอ้หนองมาแม้แต่ไหนเนาะพี่แต่อาการจ้ะรออ่าบาลงอ่ะเลยสรโหปัดสั่นไปอ่ะมั้ยแม้ปอกลงมาตั้วจริงหลูซาเล่แท้หลูยาได้เดลุสักกะลงเนี่ยถ้าเราတို့มายกตันไฟนี่เนี่ยชื่อพี่เห็นล้นๆละละไอ้หลูตัวเปลี่ยนลายยังบวชยัตติยีตัวตะเอ็งโห1000กว่าโห2000โหแท้อ่ะมั้ย3450หลู5แท้เลยเดลောက်กုံมั้ยไอ้หลูโหทอดปั่นหมดเลยเดลောက်กုံมั้ยตัวปัดสั่นนี่ไปอ่ะไอ้หลูดิဟိုဘယ်လိုပြောအာနာအလွဲသုံးစားပေါ့အချိန်ဤပေါ်မှာအလွဲသုံးစားလိုက်လုပ်နေတာလဲတွေ့ရနော်အာကျွန်တော်ပြောချင်တာတော့အကုန်လွဲနေစစ်တက်လည်းလွဲနေဘာလို့စစ်မှုတန်းဥပဒေရှိတယ်ဒါပေမဲ့အဲ့ဒီစစ်မှုတန်းဥပဒေရဲ့ဤဥပဒေစစ်မှုထမ်းရန်ဤတို့ဆောင်ရွက်ရမယ်ဆိုတဲ့ဤဥပဒေခင်ဗျားတို့မှာမရှိဘူးဦးခင်ဗျားတို့ခေါ်နေတာစစ်သားစုဆောင်ရေးဥပဒေနဲ့ခေါ်နေတာအဲ့ဒါလည်းပါနေစစ်သားစုဆောင်ရေးဆိုတာခင်ဗျားတို့စီကိုကျွန်တော်စစ်မှုထမ်းပါမယ်ဆိုပြီးတော့ကိုကိုတိုင်စစ်မှုထမ်းပြီးတော့လာရောက်တဲ့သူတွေကိုစုဆောင်တာအဲဒါကနှီးဥပဒေတစ်ခုပြီးတော့ဒီတနိုင်ငံလုံးစစ်ထဲကိုမဝင်မနေရအသက်ဘယ်လောက်ကနေဘယ်လောက်ထိယောက်ျားလေးကဘယ်လောက်ထိမိန်းကလေးကဘယ်လောက်ထိဘယ်လိုလူမျိုးတွေကဘယ်လောက်ထိအသက်ခင်ဗျားတို့ပြထမ်းတာအဲ့ဒါတွေကလည်းအဲ့လိုပါဇက်တွေဗျဘယ်တွတ်တော်မှမှဦးသိန်းစိန်၅နှစ်မှလည်းဒီစစ်မှုတန်းဥပဒေနဲ့ပတ်သက်ပြီးလွှတ်တော်မှာဤဥပဒေကြောင့်မဆွေးနွေးခဲ့ဘူး။ဟုတ်ဆွေးနွေးတာရှိရင်ကျွန်တော်ပြ။နောက်တစ်ခါဒေါအောင်ဆန်းစုကြည်၅နှစ်မှလည်းစစ်မှုတန်းဥပဒေမဆွေးနွေးခဲ့ဘူးဗျ။ဘယ်လွှတ်တော်မှာမှဒီစစ်မှုတန်းဥပဒေနဲ့ပတ်သက်ပြီးဤဥပဒေပြီးရင်အဲ့ဒါတွေကိုမလိုက်နိုင်နော်ချိုးဖောက်ရင်ဘယ်လိုစီရင်ဆုံးဖြတ်မလဲဆိုတော့စီရင်ထုံးဥပဒေလည်းမရှိဘူး။အဲ့ဒါကိုဦးသိန်းစိန်၅နှစ်မှလည်းအဲ့ဒါမဆွေးနွေးဘူး။ဒေါ်အောင်ဆန်းစုကြည်အစိုးရပေါ့ဗျာ။ပြောကြ။အဲ့ဒီမှလည်းမဆွေးနွေးဘူး။နော်။ဆိုတော့မြေလို2008အခြေခံဥပဒေကိုဘာဖြစ်တယ်ညာဖြစ်တယ်ကျွန်တော်တို့မြင်ခဲ့တာတွေအများကြီးရှိတယ်။ Okay ။ဒါမှတခုတော့ကျွန်တော်ပြောမယ်ဗျာ။2008အခြေခံဥပဒေကခင်ဗျား referendum နဲ့အတည်ပြုထားတာ။ပြည်သူလူထုစံတာနဲ့အတည်ပြုထားတာ။ Okay ။ခင်ဗျားတို့ပြောတာမဲလို့ဘိုင်းဖို့စ်တုံးအဲ့ဒီအချိန်ကမဲလို့95.89ရာဂိုင်းနှုံးလို့95.69ရာဂိုင်းနှုံးလို့ဘလို့ထောက်ခံတယ်ဗောလေခင်ဗျားတို့ကြိုက်တယ်လို့ပြောနော်လူလူဆန္ဒနဲ့အတီးပြုတ်ထားတဲ့ဥပဒေလူလူတင်မြောက်တဲ့အစိုးရဆိုတော့ဥသိမ်းစိန်လက်ထက်မှာဟိုတဲ့ဖြစ်လာတဲ့အစိုးရဒါရွေးကောက်ပွဲနဲ့ဖြစ်တာဒေါ်အောင်ဆန်းစုကြည်လက်ထက်မှာဖြစ်လာတဲ့အစိုးရကလည်းရွေးကောက်ပွဲနဲ့ဖြစ်တာဒီအစိုးရ2ရက်လုံးရဲ့ပြည်တော်စုလွှတ်တော်အမျိုးသားလွှတ်တော်တိုင်းဒေသကြီးလွှတ်တော်လွှတ်တော်3ရက်လုံးမှာလုံးဝမဆွေးနွေးခဲ့နော်အခုခင်ဗျားတို့ခေါ်နေတဲ့စာရက်စာတမ်းတွေအွန်လိုင်းပေါ်ကိုရောက်လာတာတွေကျွန်တော်တွေ့ရသလောက်ပြောရရင်တော့ခင်ဗျားတို့စစ်သားရိုးရိုးတာမန်စစ်သားစုဆောင်ရေးစာရွက်တွေနဲ့ခင်ဗျားတို့ခေါ်နေတာဒါလည်းပါတယ်နောက်ပြည်သူလူထုတွေကလည်းဟိုကျွန်တော်ပုံပွင့်လေးလေးပြောမယ်ကျွန်တော်တို့တိုင်းပြည်မှာလူတန်းစား200ပဲရှိတယ်ကျွန်တော်ပြောတယ်တခိုးလူလိန်လူတန်းစားနဲ့လူဘိန်းလူညက်လူတန်းစားအဲ့200ပဲရှိအဲ့ဒီတခိုးလူလိန်ဘသူတက်တက်ဘလောက်ခိုးခိုးဒါငါတို့အဘခိုးတာငါတို့အမေခိုးတာဟာငါတို့အမေအစိုးရအောင်မပြောနဲ့ငါတို့အဘအစိုးရအောင်မပြောနဲ့ဆိုတော့လူဘိန်းလူညက်လူတန်းစားတွေအဲ့ဒီလူတန်းစားဆိုတော့တခိုးလူလိန်လူရန်စားနဲ့လူဘိန်းလူညက်လူရန်စားလူလိန်เนี่ยလဲလိန်တာထောက်ခံနေတဲ့လူကလဲဆက်ထောက်ခံတာဘာလို့သူထောက်ခံလို့လိန်လို့ရသူကနောက်ဆုံးဟိုအလှူငွေခံတဲ့ကိစ္စဆိုပြောလို့ရသူကဘုန်းကြီးကြောင်းဆောက်ဖို့ဖျားတယ်ဖို့ဘာလုပ်ဖို့တော်လှန်ရေးလုပ်ဖို့အဲ့ဒီကဆိုပြောလို့ရတယ်အဲ့ဒီလူလိန်တွေကိုထောက်ခံတဲ့လူရန်စားရှိကိုရှိအဘပဲခိုးခိုးဘသူပဲခိုးခိုးအမေပဲခိုးခိုးအမေလူတွေပဲလိန်လိန်ခိုးခိုးအထောက်ခံတာသူ့ဘက်ကိုဘက်ပေါ့လေအနှစ်ဖက်စလုံးကိုခဏအငါတို့ထောက်ခံတာပဲဆိုနင်းကြအမှန်တော့အမေရိကန်နိုင်ငံမှာစစ်မှုတန်းဥပဒေရှိတယ်ဒါပေမဲ့ခဏလို့တရုတ်တို့အိန္ဒိယတို့လိုပဲခင်ဗျားတို့ပထမလုပ်နေတဲ့စစ်သားစုဆောင်ရေးပုံစံနဲ့တော့မတူဘူးစစ်တပ်တွေဝင်ကျင်ပါတယ်ဆိုတော့တော့ပြောကျင်နေပြောလို့မရအထူးသဖြင့်အမေရိကန်မှာစစ်တပ်တွေဝင်ဖို့အနည်းဆုံး high school အောင်ပါ
ဲ့တော့မှစစ်တပ်ကချမှတ်ထားတဲ့စစ်ဥပဒေတွေစစ်ဘက်ဆိုင်ရာကျင့်သုံးကျင့်ဝတ်တွေနဲ့ပြည်သူလူထုပေါ်ဆက်ဆံတဲ့အခါကျရင်ဉာဏ်ပညာအသိတရားနဲ့တတိတရားနဲ့ဆက်ဆံတတ်ဖို့အတွက်အနည်းဆုံးတော့အမေရိကန်မှာ high school အောင်ရတယ်အခုကနည်းနည်း short ချလိုက်တယ်လို့ကြားတယ် high school အဆင့်ရှိရင်ရအောင်မို့မလို့ဆိုကျင်တာ grade 11တို့ grade 12တို့အောင်ထားဖို့မလို့ရောက်နေရပြီဆိုတော့ဓမ္မနောက်ဆုံး final high school က elite အသက်အနည်းဆုံး16နှစ်ရှိတယ်ဆိုတော့ okay ဝင်လို့ရတော့ပေးကျင်တာကဒီတိုင်းလဲခေါ်တာမဟုတ်ဘူးဗျဥရောပမှာလည်းဒီလိုပဲကျွန်တော်တွေ့ခဲ့ကျွန်တော်ရောက်ခဲ့တဲ့နေရာနော်သူတို့ခေါ်တာတိုင်းမှာလည်းဒီလိုပဲဗျခင်ဗျားတို့လိုဗယံပဒါလည်းမဟုတ်ဘူးဗျရက်ွက်တဲမှာ loud speaker တွေနဲ့ဒီ loud speaker တွေနဲ့ light on နေတာလည်းမဟုတ်ဘူးဗျသူတို့တက်မတော်နဲ့ပြည်သူဆက်ဆံရေးပြန်ကြားရေးဌာနတွေရှိတယ်ဗျအဲ့ဌာနတွေကနေပို့လိုက်တဲ့စာဘယ်နှစ်ပဲရက်လာရောက်တရင်ပို့ပါရန်ဆိုပြီးတော့အဲ့တော့ပို့တာတရင်တော့ပို့တော့မှာအဲ့တတ်မှတ်ထားတဲ့ရက်မှာလူအများကြီးနဲ့ဒါအွန်လိုင်းနေပုံလားခင်ဗျားတို့တွေ့အဲ့သူတို့တတ်မှတ်ထားတဲ့နေရာမှာမင်းနိုင်ထိုင်းမှာဆိုရင်3နေရာပဲရှိကျွန်တော်တည်โอเคအခုကခင်ဗျားတို့ဗမာတပြည်လုံးရက်ွက်တွေကြီးွားတယ်မှာမင်းနိုင်နေကြတယ်ဟိုလူကပေါက်တယ်ဒီလူကမပေါက်ဘူးဟိုပတ်ဆံရှိတဲ့လူပေါက်လို့လူငှားမယ်အဲ့လူတွေဖြစ်နေကြတယ်ခင်ဗျားတို့နီးဥပဒေမရှိတော့ဗယံပဒါတွေဖြစ်တော့စစ်သားစုဆောင်ရေးစာရွက်နဲ့ခင်ဗျားတို့လုပ်နေနော်ဆိုတော့ကျွန်တော်ပေးခြင်းတဲ့ message ကတော့အရန်ရှင်းတယ်ဒါဟိုလက်နက်ကင်တော်လှန်ရေးအဖွဲ့တွေဘက်လည်းကျွန်တော်ပေးခြင်းတယ်စစ်သားစုဆောင်လို့ရတယ်စစ်သားစုဆောင်ရေးကိုလည်းခင်ဗျားတို့ခေါ်လို့ရတယ်နှစ်ဖက်စလုံးဒါခင်ဗျားတို့ဒေတာအတွက်ခင်ဗျားတို့လုပ်ကြဟိုဘုံမင်းအွန်လိုင်းဆိုလည်းသူ့ဒေတာပေါ့ဗျာသူ့ဒေတာဘယ်နေရာမှန်းတော့ကျွန်တော်မသိဘူးအကုန်လုံးပောက်ကွဲနေဆိုတော့โอ้จะเอาไปเจนเนี่ยเมสเสจอ่ะだめดีโลไม่เข้าปูเปียอเมริกันมาขอด่าก็อเมริกันขอบงอ่ะยังชินเลยเนาะสิตัดแท้โตตั้วพี่รอตั้วช่อดิสิตาผิดจินโตตั้วช่อดเนาะช่อดพี่รอตูอ่ะเลยสิตัดแท้ဝင်หมู่ขอซาริปูตูอแห่จาโลขอด่าไม่เข้าဝင်มะล่ะบ่ด่าမျိုးบ่บลูไปเปาะๆเปียโซโลจันรีครูทเมนต์บ่ดูดิสุซองน่ะรีครูทหลอดကျတော့ခင်ဗျားတို့ဟိုက force conscription ဖြစ်နေတယ်ဗျအတင်းအာရမဆွဲသွင်းနေတယ်အဲ့ဒီနှစ်ခုကွာချားပုံလေးကိုကျွန်တော်ပြောခြင်းကျတော့ခုမှကိုတရင်တော့ပို့တာကအတင်းအာရမဆွဲသွင်းတာမဟုတ်တော့နော်ကျတော့အခုခင်ဗျားတို့ကဒီ force conscription ကအရန်ကြောက်ဖို့ပေါ့ဘာဆိုလူလူချင်းကိုခင်ဗျားတို့ကလူအသက်တွေဘဝတွေလူသားဖြစ်တည်မှုတွေကိုကြီးကျော်လုပ်ကြီးတော်မပေါ့ကျွန်လုပ်တာကြည့်တော့မှမသိကြဘူးဒါကြောင့်ဒီဘက်မှာစစ်တပ်ထဲဝင်မှုစစ်ထဲသွားတဲ့အခါကျရင်စစ်တပ်ကသူ့ကိုဘယ်လိုတာဝန်ယူမှုတာဝန်ခံမှုတွေပေးမယ်ဆိုရယ်စာချုပ်ဥပဒေရှိဒါခင်ဗျားတို့သိအောင်ကျွန်တော်ပြောပြအမေရိကန်စစ်သားတွေအများကြီးမြန်မာနိုင်ငံကနေရောက်လာပြီးအမေရိကန်ဒီနိုင်ငံထဲမှာအမေရိကန်စစ်ဘက်ဆိုင်ရာမှာဝန်ထမ်းတွေလုပ်နေကြတဲ့သူတွေအများကြီးเนาะခင်ဗျားတို့မေးကြည့်သူတို့ဘယ်လိုတာဝန်ခံနေဥပမာလာကြဘလို့ပေးမယ်ရိတ်ခါဘလို့ပေးမယ်ကျမ်းမာရေးစောင့်ရှောက်မှုဘာတွေရှိတယ်ဆိုတော့ပေးပါအသေးချာရှိစာချုပ်စာတမ်းဥပဒေနဲ့ရှိအဲ့ဒါကိုခင်ဗျားတို့ကလက်မှတ်ထိုးအောင် sorry ညနေအေးနေခင်ဗျားတို့လက်မှတ်ထိုးအောင်ပြီးရင်ဝင်မဲ့လူကလည်းအဲ့ဒါကိုအကြိုက်ပြီဆိုမှလက်မှတ်ထိုးအောင်မကြိုက်ပြန်လာလို့ရโอเคเนาะအခုဗမာပြည်မှာအဲ့ဒါမရှိနှစ်ဖက်တဘောတူတဲ့စာချုပ်မရှိတော့ဟိုပြင်သစ်တုန်းက1990တုန်းကစစ်သားစုဆောင်တဲ့ပုံစံပေါက်เนาะတွေ့တဲ့လူဆွဲခေါ်လာပြီးတော့ခုတ်တာထစ်တာထိုးတာတိုက်တာခိုက်တာပြစ်တာပေါ့အဲ့တော့တနက်ပေါ်ကစတော့ရှိအဲ့ဒါတင်ပြီးလိုက်ပြီးစစ်တိုက်ခိုင်းတာတိလဲအိမ်လဲတိစရာမလိုတော့ဆုံးလဲတွတ်စရာမလိုတော့တို့မှာတော့ဘာသာရေးရဆုတောင်းလာနိုင်ငံတိုင်းမှာရှိဗမာပြည်မှာလည်းရှိတာပဲเนาะဗမာပြည်မှာလည်းဘာသာအများကြီးနေထိုင်နေတာပဲဆိုတော့ဟောခင်ဗျားတို့ကအကုန်လုံးကျွန်တော်ပြောတာလူကိုခေါ်တော့ဘာတာဝန်ခံမှုမှလည်းမပေးထားဘူးတာဝန်ယူမှုတွေလည်းမပေါ်ပြထားဘူးเนาะအဲ့ဒါကိုလည်းခင်ဗျားတို့ကဗဇက်နဲ့ပြောချင်ရပြောနေကြတယ်ဆိုတော့ဗမာလည်းခင်ဗျားတို့ဥပဒေနဲ့လှုပ်ထားတဲ့စာချုပ်စာတဲ့ခင်ဗျားတို့ပြည်သူလူထုကိုချပြရခင်ဗျားတို့လူကောင်းနေဆိုရင်တိုင်းပြည်ကပြည်သူတွေအရေးပေါ်ကာလဖြစ်လာတဲ့အချိန်မှာ
nengga no kakwe bu tuwe simu tanya. So yin, kamiya roa bahama mishi u bazane kora. Kamiya roa kurai no mo, kamiya roa blau luba wa le so, oji li u kamiya roa nyon jaya yu da, oji le te ini. Di ni so goyao da u pia toa. Okay. Adi u sa yi, di eishu yi te la la goya da uma bi di goyao te toa. Sa te bu si le. Chana roa alu na le. So roa, amma ma roa alu mo, kamiya roa bidu sa sen yi ta na u toa la. No? So alu na ma ho bu kamiya roa. So roa, Geneva Convention ma. ခင်ဗျအဲ့ဒါကြီးပါတယ်ခက်တာမြန်မာပြည်သူကငတုံးငအရီရလူတန်းစားတက်ရဖြစ်နေတော့ဒါကိုဘယ်လိုဆောင်ရွက်ရမယ်နိုင်ငံကြီးပါတီတွေကလည်းခုနပြောတယ်လीငတုံးငအရီတခိုးချဘိုးတွေကိုထောက်ခံပြီးတို့ကိုယ်တိုင်လည်းတခိုးချဘိုးဖြစ်နေတဲ့ပါတီတွေရှိတယ်ဆိုတော့စာချုပ်စာတဲ့အသေးအချာနဲ့ခေါ်တဲ့ခင်ဗျတို့စီကန်းရှိတဲ့တက်မတော်ဆိုခင်ဗျတို့ပြောနေတာခင်ဗျတို့စီကန်းရှိတယ်ခင်ဗျတို့ပြောနေ အမေနာခံနေเนาะနိုင်ငံတော်တစ္ဆာကိုစောက်တိရိုတည်တယ်ခင်ဗျားတို့ပြောနေတာခင်ဗျားတို့ပြောနေဒါပေမဲ့ဘယ်မှာလဲစာချုပ်စာတန်းဘလို့တာဝန်ယူတယ်လာစားတော့ငါးသိန်းတစ်တောက်ခင်ဗျားတို့တယ်လီဂရမ်မှာရေးထားတာရိတ်ခါဘလို့အဝတ်စားဘလို့အားစုံနေရောပဲခင်ဗျားတို့ရေးထားတာဒါပေမဲ့အဲ့ဒီလိုရေးထားတဲ့ဥစ္စာတွေနဲ့အွန်လိုင်းပေါ်နဲ့စစ်တပ်တွေရောက်သွားတဲ့လူတွေအကုန်လုံးနွားဖြစ်သွားတယ်တိရိစ္
So, general, Beijing and Messiga, a young Yushin, eh? Bay a poisy, Miss Coyno. Tawan, you who Tawan Kamu, Sajo Sada Ulishia. Adane, Sajo Chota. Adaswe, a fair apidelu, Yolu Yadi. No, a coo, Sajo Sada and Machine, Pogin the Luke Corre, a Pogin the Luke Yore, a Jumpyajin the Luke Jumpyare. Tele, Kimarua. Body down you tare, Jupia Dware, Gandware. Body down you tare. Okino. Eh, who am I can I look? For Kamiaru. Yora Suda, Kaina Puda, Kamiaru, eh? Jinjanario, Lamacano, Trabi lying. Kamiaru, as you met, Tong Tao. Suda, me in the canavia. Me in the cana. Akuga, sit down, Lucora. Kamiaru, Lumishido Lucora. Kamiaru, Dawon Kambu Bamani. Online and Malone. Grab the dollar machine wood in new rays when we book. See and don't who rays when we book. I didn't know the lamb machine, Ben, eh? Commando call yard, my head. Dow Biora. So, a coa, a janka, yoria, chinid. Oh, Commando Bujo, owe me a bill a little bit. So, yam, but ego, eh, do your as a girl. Hold on, buy I may do, buy I may look your ego. If you don't check in a family party. So, Beijing and Messiga, Lu Dugo, Kamaru, Yelu Lalu Sasameso, Kamaru Sedadia, Yandu or Nelo Milo Sasameso, a good Lu Du Yo, Kamaru Dining at Lu Yo, Kamaru Golo, we won't take in the Lucian, eh? Dajan Hobbiara, Deepet Nanga Nimaga, Sajok Sada Ubri Side, no Sajok Sadane Sitaga. หลุดตาวนอยู่เลยดีหลุดเดียวไอ้อขွင့်เยิดิอัตตะดิเนาะที่ไข่ชะนาหมู่ดิเอ้าก็วินเนี่ยหลูก็เลยผัดชุตะบ้อปอกพี่รอมาเล่มัดโทจ๋าอะคู่จนตีดากะเค้าเนี่ยรู้อ่ะอกโลบไลท์ที่ใส่ลงนี่ล่ะเล็กชี้สิตัดเดิมมาชี้นี่แหละหลูนี่เรามาเค้าเนี่ยรู้เปล่าหาได้อขွင့်เยิดิไม่อยากกูเค้าเนี่ยรู้เทเลกราม รู้เลยนี่เลยสรอกเค้ารู้เผ่าๆมัดๆตั้งอยู่ชิดเลยสิตองไต่เสียไม่รู้กูเนี่ยสิบบลาวชิดๆซะบวยไว้มาส่งตัดเด้สิผิดชิ้นเนี่ยสิยะอสาหาနိုင်ငံရေးလူမှုရေးอ่ะစတာဗျလမ်းလျှောက်ရေးပခုံးကြီးတိုက်ပြီလို့စတာမဟုတ်ဘူးခွေးရောက်နိုင်ငံရေးရတော့လကောเนาะလူမှုရေးခုနညီမျှမှုမရှိရတော့လကောအဲ့ဒီကနေစကြတာစစ်တရားအဲ့ဒီဖြစ်တာဗျโอเค လောလောလာကျွန်တော်ပေးချင်တာအများသောအားဖြင့်ပြီးတော့စစ်ဖြစ်တဲ့နိုင်ငံတွေအကုန်ဆင်းရဲနေဆိုတော့ခင်ဗျားတို့ကတော့ချမ်းသာတယ်လीကျွန်တော်ပြောပြီးတစ်ခုချက်ပို့နေလीဘယ်သူတက်တဲ့အဲ့ဒီထိုင်ကုန်ပေါ်ရောက်သွားရင်လူချမ်းသာလက်မှတ်ရတယ်လို့ဖြစ်သွားတယ်အဲ့ဒီထိုင်ကုန်ပေါ်မရောက်တဲ့လူတွေကငတုံးငအလူဆင်းရဲလက်မှတ်အဲအဲ့လိုရတာပမာနိုင်ငံတော့အဲ့ဒါကိုလည်းဆက်ထောက်ခံရတဲ့လူတွေရှ
ဆိုတော့ဒီလိုဖြစ်နေကြတာကျွန်တော်နားလည်တာတော့ဆိုတော့ကျွန်တော်ပေးခြင်းတဲ့ message ကခင်ဗျားတို့စစ်တပ်ကခေါ်တယ်ဆိုရင်ခင်ဗျားတို့စာချုပ်စာတမ်းနဲ့တစ်ဖက်ကသဘောတူညီပြီးလက်မှတ်ထိုးနိုင်အောင်เนาะပြီးတော့ခင်ဗျားတို့လည်းတရားပြန်ဆွဲလို့ရအောင်ခင်ဗျားတို့ယောက်ျားတွေလေယောက်ျားပြစ်ပြီးလုပ်ပေါ့ဟမ်ဘလို့လုပ်ဖြတ်ဖောက်ချုပ်လုပ်နေလုပ်နေတာလေမလုပ်တယ်မူတာဟုတ်ပြလားဒါကိုလည်းကျွန်တော်ပြောတာဆိုတော့ဟိုယောက်ျားနဲ့ဆန်တဲ့အလုပ်လုပ်စစ်တပ်ဆိုတာဟုတ်ပြလားဆိုတော့အခုဖြစ်နေတာကခင်ဗျားတို့ကတကြောင်းစာထုတ်လိုက်အောက်မှာ10ကြောင်းနဲ့လူတို့ပြဿနာရှာတော့လူတို့ကိုခင်ဗျားတို့ရေလိုလာလို့ဆက်ဆန်တာမဟုတ်ဘူးအားနေလူတို့ဝရင်ဆက်နဲ့လိုက်တို့လို့ဖြစ်နေတယ်ဟုတ်ပြလားလူတို့ကဓာတ်တွေလိုက်အကျော်တွေဆွဲနေတယ်ခင်ဗျားတို့ကြောင့်ဆိုတော့ခင်ဗျားတို့မထောက်ခံတာလည်းမပြောနဲ့ခင်ဗျားတို့ထောက်ခံအောင်ကျွန်တော်နီးပညာပေးနေတာလည်းမဟုတ်ဘူးလူကျင့်ဝတ်ကိုပြောပြနော်စိတ်တဲ့ဟိုပညာတတ်ဆရာတော်ကြီးတို့တက်လျှောက်ကြည့်သူတို့ပြောလိုက်မယ်ဟုတ်ပြီလားလူလူချင်းဒီလိုမလုပ်အောင်ခင်ဗျားပါခင်ဗျားဘာယာဘူးရထားပလေစမိလာခဲ့စစ်တပ်ထဲမှာမိတာဝန်ထမ်းဆောင်ဟောစစ်သားရှိမှဘူဇုံရှိတာလေစစ်သားမရှိဘူဇုံမရှိဘူးလေဒါရွေးရွှင်ရှင်လေးပဲကျွန်တော်လည်းဆိုတော့ဟုတ်ပြီခင်ဗျားတို့ယာဘူးတွေဆက်ပြီးတော့အပွင့်တွေဆက်ပြီးတော့အယောင်တောက်ဖို့ဆိုရင်တော့ခင်ဗျားတို့တာဝန်ယူမှုတာဝန်ခံမှုစာချုပ်စာတမ်းရှိကိုရှိရမရှိဘဲနဲ့စစ်တပ်ထဲရောက်တဲ့လူတွေအားလုံးအခုကျွန်တော်တခါလေးပြောလိုက်မယ်ခင်ဗျားတို့ဟာဘာအာမခံချက်မှမရှိတဲ့ဘဝနဲ့အသက်ရှင်ရမယ်ကြေးကျွန်နေဖြစ်တယ်ဟုတ်ပြီလားကြေးကျွန်တော်မှငွေကြီးအပြည့်အဝနဲ့ခံစား권အပြည့်အဝနဲ့ရတဲ့ဟိုကျွန်မဟုတ်ခင်ဗျားတို့က6လက်မှရှာဟိုနေ့စဉ်နဲ့အမျှ6ပေလောက်အရက်ရှိတဲ့လူကိုတက်နေတဲ့လူဓာတ်ကောင်တွေရဲ့ကျွန်ဖြစ်ရ။ဒါကြောင့်အခုဗမာနိုင်ငံစစ်မှုထမ်းဥပဒေပွင့်ပွင့်လင်းလင်းပြောမယ်2008မှာရှိ။2008ကလူမှုဆန္ဒနဲ့အညီပေါ်ပေါက်ခဲ့တယ်ဆိုရင်ဦးသိန်းစိန်အစိုးရရောဒေါ်အောင်ဆန်းစုကြည်အစိုးရလက်ထက်မှာရောစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့10နှစ်လုံးလုံးလွတ်တော်3ရက်မှာတစ်ခါမှဤဥပဒေစီရင်ထုံးဥပဒေထွက်အောင်ဆွေးနွေးထားတဲ့ဥပဒေတရားမဟုတ်ဘူး။နော်အဲ့ဒီမှာထပ်မံအတည်ပြုထားတဲ့ဥပဒေတရားမဟုတ်ဘူးဆိုတော့ဟုတ်ပြီခင်ဗျားတို့က2008ကိုကင်ဆယ်ပြီးလုပ်တယ်ဆိုရင်ခင်ဗျားတို့အဲ့ဒီဥပဒေတော့ဘယ်မှာလဲအသေးစိတ်ဤနေတရာဥပဒေပေါ့ဗျာဤဥပဒေမရှိဘူးဆိုတော့အကွာဘာဖြစ်လို့လဲဆိုတော့လူတို့ကတိုင်းပြည်အတွက်ပဲဖြစ်ဖြစ်တို့တူးချင်းကိုကျိုးစည်းပွားပဲအတွက်ဖြစ်ဖြစ်ဘာမဲပဲနှိုက်နှိုက်ဘာပဲလို့ဘလာပဲပေါက်ခမားတို့ရဲ့ကိုကျိုးစည်းဘွားပဲဖြစ်ဖြစ်တိုင်းပြည်အတွက်ပဲဖြစ်ဖြစ်ခမားတို့လုံးတမျှအားလုံးကပေါက်မဲတွေဖြစ်ဆိုတော့ဘလာမဲနဲ့ပေါက်မဲအဲ့လောက်ကြီးကိုကွာခြားနေနော်ဆိုတော့နောက်တစ်ခါကြောမွဲတွေပူခံရတယ်ဆင်းရဲသားတွေခမားတို့ခုမှကြည့်လိုက်ခမားတို့တွေရဲ့စစ်သားတွေလည်းကြောမွဲတွေပဲအဲ့ဒီဘက်ကအန်ယူဂျီဘက်ကသူတွေလည်းကြောမွဲတွေလူလေတွေချမ်းသာနေကြတယ်ဆိုနှစ်ဖက်လုံးလူလေကိုထောက်ခံကြလူလိန်တွေကိုထောက်ခံကြကျုပ်ကတော့မထောက်ခံဘူးမထောက်ခံဘူးလူလိန်တွေလူလေတွေကိုမထောက်ခံဘူးတက်ခိုးတွေကိုမထောက်ခံဘူးလူရုံမာတွေကိုမထောက်ခံဘူးဟုတ်ပြီနော်ဒေါ်ဆန်းစုကြည်လက်ထက်တဲကလည်းကျွန်တော်ပြောခဲ့တယ်ဒါကျွန်တော်ပုံဝင်လင်းပြောတာခိုးရင်ခိုးတယ်ပြောတယ်တက်ခိုးတွေအများကြီးကျွန်တော်ပြောခဲ့တယ်နော်ခင်ဗျားတို့ကိုယ်တိုင်ပေါင်းခိုးတာလည်းရှိတယ်စစ်တပ်နဲ့ခင်ဗျားတို့စီပင်ရိတ်တာကစီပင်ဘန်းပေါ့ဗျာ sorryရဲမင်းဦးရန်ကုန်တိုင်းမှာမြို့ပေးမယ်ဆိုတော့စီပင်ဘန်းကနေ NLD အမှတ်တွေတိမ့်တောင်းနဲ့ချီပြီးငွေချီးသွားတာခင်ဗျားတို့စီပင်ကတက်မတော်ကထွက်လာတဲ့အရာရှိတွေနဲ့ပေါင်းပြီးတော့80 to 20% နဲ့ခင်ဗျားတို့ချီးသွားတာအခုနိုင်ငံတော်စီပင်သားအဘန်းမှာငွေမရှိဘူးရဲမင်းဦးကဝင်းကြီးချုပ်ဖြစ်မယ်ဆိုတော့အဲ့ဒီဘန်းကနေအကုန်ထုတ်ကြည့်တာအခုအဲ့ဒီကောင်တွေဒီဘက်အဲ့ဒီပတ်ဆက်တွေပြင်ပြီးထွက်ပြေးလာတယ်ခင်ဗျားတို့စစ်တပ်ကအတွဲဝင်နေဘာပေါင်းစားကြတာခင်ဗျားတို့မပေါ်ရဲဘူးဘာမှလည်းအဲ့ဒီပတ်ဆက်တွေဘက်ကောင်ကြီးပြန်ပေးလိုက်ခမရုစစ်တပ်အဲ့ဒါတိတယ်လေပြောလိုက်လေပြောကြည့်လိုက်လေကျုပ်ကတိနေ84ဦးစီပင်ဘန်းကနေငွေချီးသွားတာ3000နဲ့ချီးတယ်โอเคအကုန်တိတယ်မပြောကြလို့ခမရုဘန်းနဲ့ရွှေချောင်းအတူတွင်းတဲ့ကိစ္စလဲကျွန်တော်ပြောတယ်မှန်တယ်အဲ့ဒီဥစ္စာဒါလည်းကျွန်တော်အကုန်တိတယ်ဟိုဗိုလ်ချုပ်လာမြင့်28ဘီလီယံခိုးတဲ့ကိစ္စလဲကျွန်တော်တိတယ်ဖြုတ်လိုက်ခမရုတရင်ဖြောက်လိုက်
你那个人呢比多嘞，露露啊啥看嘞？啊，我看那狗呢，露露，露露啊，看没露，哎，没来弄比比，哎，光来夸比比，啊，我哎，有丑呢。露露有丑看呀，看没露都带肥蛮好不？看没露加过肥蛮好不？这都绑架多嘞，这都古代人家不我们乱绕，所以看没露，啊，这都那块龙我标的，哎，西边一打西边办案的，前面有问题就前面说比了，绵绵多多来来里呢。安那里阿妈的老比的哦，喏，西边办案的七八来了，可能是那雷乌，喏，等到某秒伢子，他们都实战的包来，他们都实战出来来搞，那地渣东地渣的，但是不老嫩呐，喏，西边打老眼的老布，南眼的个其他的我的，露露个阿拉变啥？南眼的天山大的那变啥？大的阿龙弟，知道不？这三年标不起，喏，我七多还要零多来讲，地牌我要拿来讲，哎，看的地牌，看那都厂内拆他的，前面屋嘞，看的地牌 ，OK， 老皮马巴的，看那都七米来的地牌我穿不，看那都十几个呗，别在那阿龙看那都话呗，哎呀，别拿了不，看那都啥，嗯 ，OK， 看那都十几个，赚你百姓有嘞。起来讲 80% 嘞，那都背来。啊，我阿弟讲你，实际啊，四边大亚嘛呗，前边、那边、后边、底边、后边、底边，大部分嘛，阿弟讲你，他们都不查，台面拢杀了，没讲凶嘞，好不啦？喏，大亚嘛嘛，他们都不查嘞，台面拢杀了，没讲你凶嘞，是咯？嗯。他皮呗，破没讲皮，面没强哪有说？人家破的，没讲皮来了，对着面攻杀着了。你把表我杀掉了，说到表嘛慢我，啊我看伢都弄的什么的，屋里来嘛慢我，看伢都撸他，好哇，皮底裤这个勒啥的，伢都不打把打的所以，啥就啥的，看伢都偷表，你屋里看伢都得查表，啊我实打就从屋里呢看伢都，瓦拉西楼摇摇，喏，没楼盘呢，但是人家那里边，别来接我，过单又不老收表。不如杀到你，不如骗到你，不如我生你家，如你母生的白生嘛是呢？好没喏？这老白见到表姐呢，见到杨生呢表人好不？见到慢慢干干表表，是咯？啊，我生母的乌不里嘛，比如露露个，谁大个，啥就啥的呢？阿妈看见我刀嘛，见到我先离吧，这老白阿罗接住点那边。嗯。OK， 比如你啊，这老白喏。比如三种级别都要三个 ，two way 接触的嘛，怎么样？就那台，比如这部，这台这部呢，讲对讲没呢？阿龙妹 ，God bless you all。